ပြည်သူတွေအားလုံးပဲမင်္ဂလာပါဗျာဒီနေ့မှာတော့ပြည်သူတွေခြားထဲမှာရေးပန်းစားနေတဲ့ထိုင်းယုတ်တန်စီးရီးလေးတစ်ခုအကြောင်းကိုတင်ဆက်ပေးကြပါမယ်အဲ့စီးရီးလေးကတော့ from ကျောက်ပရာတူအေယာဝတီဆိုတဲ့ထိုင်းယုတ်တန်စီးရီးလေးပါဒီစီးရီးကထိုင်းနိုင်ငံမှာရိုက်တာဆိုပေမဲ့မြန်မာမင်းသားဒေါင်းပါဝင်ထားသလိုမစ်ယူနီဗာစ်မြန်မာတယောက်ဖြစ်တဲ့နှင်းသွေးရောင်လည်းပါဝင်ထားပါတယ်ရွှေရှင်ဘိတ်ကလည်းတီဗီတွေမှာမမြင်တွေ့ရတာကြားယူဖြစ်တဲ့မြန်မာသရုပ်ဆောင်တွေကိုတဖန်ပြန်လည်းမြင်တွေ့ခွင့်ရတာဖြစ်သလိုထူးခြားတဲ့ဇာတ်လမ်းကြောင်းလည်းဒီစီးရီးကလက်ရှိမှ
Jemalu ye thare sao hong do go amma mthen ya shi ke ba de. A sao go phin phat chi yin ga sao ne patat pi lo aim mat dwe mat de. Aim mat yin ne nok ga pyan ma nu do ba le pya lwin do lo phit ga a chain khi twa mi daw ba de. A nok ga lun ga de ne pao 200 jaw ga arudara pya thong thwe a chain ka la. In wa nan no de ga in shin min da ye aim no go yauk shi twa da ba. A ri aim no ga lu de ga nok go pin lo kho ja bi aim no ye a pyu do tyaw phit tat mat lai ja ba de. A ri aim no ma be nok ga myama nan twin taw win a ka phwe kaung daw sa sa ne twe ke ba de. အဲဆက်စားပြတေးဆောင်တဲ့သူကတော့တောင်းဖြစ်ပါတယ်အဲနှုတ်တယောက်ဆက်စားစီမှာနန်းနေအကတွေတင်ယူရင်သူ့ရဲ့စဖို့မူကြီးကိုဒီဘက်အချိန်ကာလာတဲ့ဘလို့တွေ့ခဲ့ရမလဲအဲသူမရဲ့မူလအချိန်ကိုရောက်အောင်ဘလို့ပြန်မလဲပြီးတော့ရှင်းအောင်နန်းတွင်အချိန်ကာလာတွေတမှာနှုတ်ကဘလို့အခက်အခဲတွေနဲ့ရင်ဆိုင်ရမလဲဆိုတာကိုခန်းစားကြည့်ရှုရမယ်ဒရမ်မာဇလန်တွဲကောင်းတစ်ခုဖြစ်ပါတယ် ဒီဇလန်တွဲကဒေါင်းကဒီဇလန်တွဲမှာရှင်းအောင်နန်းနဲ့အကတွေကိုလည်းထိချသိရင်ခဲ့ရပါတယ်ဒီဇလန်တွဲကဒေါင်းရဲ့သေဆောင်မှုတွေကပြည်ပြောင်းကောင်းမွန်တယ်လို့သူသေဆောင်ခွင့်ရတဲ့နေရာကလည်းလက်ွက်တော်တော်လေးရတဲ့နေရာဖြစ်ပါတယ်အပြည့်အစုံတွေမမြင်မတွေ့ရတာကြာပြီဖြစ်တဲ့ဒေါင်းကိုလည်းဒီရုပ်တံဇလန်တွဲမှာတော်ဝါကြီးမြင်တွေ့ခွင့်ရမှာဖြစ်ပါတယ်အမြန်မာနိုင်ငံကတော့ထိုင်းရုပ်တ
တင်းကောင်းပြေးလိုက်ရပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်